အားလုံးမင်္ဂလာပါ CSS ကကြိုဆိုပါတယ် CSS ကိုမလေ့လာခင်မှာ HTML ကိုသေချာလေ့လာသင်ပါတယ် HTML မလေ့လာဘဲ CSS ကိုလေ့လာလို့မရပါဘူးအဲ့ကြောင့်တော့ကျွန်တော်ရဲ့အရင် presentation မှာပေါ့နော် CSS နဲ့ကြောင် overview presentation မှာရှင်းပြရပြီးဖြစ်ပါတယ်ဆိုတော့ပထမဆုံးကျွန်တော်တို့သုံးတဲ့အတိုင်းပဲကျွန်တော်တို့ sublime text ကိုပဲကျွန်တော်တို့သုံးပါမယ် HTML မှာကျွန်တော်တို့သုံးခဲ့လို့ပဲပေါ့နော်အဲ့ဒါဆို CSS ကိုသုံးလို့ရှိရင်ပထမဆုံးဘာလို့ရမစင်ဒါလေးကိုသုံးတဲ့အတိုင်းsublime text မှာ drop လုပ်လိုက်ရပါမယ်။အဲဆိုကျွန်တော် css folder ရပါပြီ။အဲပထမဆုံးကျွန်တော်တို့ကဘာလို့လဲ css က html မရှိဘဲနဲ့အလုံးမလုပ်ပါဘူး။အဲ့တော့အရင်ဆုံးဘာဖြစ်ရမလဲဆိုလို့ရှိရင်ကျွန်တော်က html page ကိုအရင်ဆုံး create လုပ်ရပါမယ်။အဲ့တော့ html အတိုင်းပြန်ရေးပါမယ်။ဒါကတော့ဘာမှထွေထူးတော့မဟုတ်ပါဘူး။စာလုံးအနေနဲ့ကျွန်တော်ကြည့်လိုက်ပါမယ်။ဆိုတော့ html အတိုင်းရေးရမှာပဲ။သုံးတဲ့တိုင်း head ပါတယ်။ body ပါလို့နော်။โอเคအဲ့တော့ကျွန်တော်တို့ head မှာကျွန်တော်တို့ title ပါပါမယ်။ title ကျွန်တော်တို့ဘာဖြစ်စေ my first ပါနော်ပထမဆုံးလာရဲ့ဒါလေးပါပဲနော်ဆိုတော့ကျွန်တော်ဒီမှာစာလေးနဲ့ဖြည့်လိုက်ပါမယ်။ဒါစာလေးပါနော်စာဆိုတဲ့ဥစားလေး representative တင်တို့တကူကျွန်တော်ဖြည့်လိုက်ပါမယ် CSS မှာတကယ်တမ်း၃မျိုးရှိပါတယ်ရေးတဲ့ပုံစံ၃မျိုးပဲတကူကြတော့ဒီ HTML tag တွေနဲ့ရောပြီးရေးတဲ့ပုံစံဖြစ်ပါတယ်ဒုတိယကြတော့ internet style ရှိပါတော့ style ရှိကို HTML page နဲ့ရောပြီးရေးတာပါတတိယကတော့ကျွန်တော်တို့ external style ရှိပါတော့ဒီ HTML မှာတော့ကျွန်တော်တို့ internet style ရှိနဲ့ပြပါမယ်ဆိုတော့သူများတွေကတော့ကျွန်တော် help session ထဲမှာရေးလေးရှိပါတယ်ကျွန်တော်တော့ဒါကိုကျွန်တော်က html အောက်မှာရေးတာပိုကောင်းမယ်ထင်ပါတယ် type equal to ဒီလိုရေးလဲရပါတယ်မရေးလဲတော်တော်များများသဘောပေါက်ပါတယ်ဒီလိုထည့်ပေးလဲရမထည့်ပေးလဲရမလို့အဲ့တော့ကျွန်တော်က body ထဲမှာ body ထဲမှာကျွန်တော် text ရှိအဲ့ဒါကိုလို့ရှင်ရွှရှင် html တန်းခေါ်လို့ရတယ် html text ဆိုရင်တန်းပြီးတော့ခေါ်လို့ရပါတယ်အဲ့တော့ကျွန်တော်က body ရဲ့ text ရဲ့ color red လို့ပေးလိုက်ပါမယ်ဆိုတော့ကျွန်တော်တို့ဒီမှာ ქვენ စာနဲ့ ქვენ မိတိကျတော့သူကတော့ programming နဲ့နည်းဆင်ပါတယ်အဲ့တော့ပြီးတော့ပထမဆုံးဥစ္စာသူ့ရဲ့ဟိုပါဘောနော်သူ့ရဲ့ attribute ပေါ့နောက်ကသူ့ရဲ့ value ကိုပြောရတယ်ညာပါသူ့ရဲ့ property လို့ရပြောမှာပေါ့ property လို့ပြောမှာနောက်ကသူ့ရဲ့ value ဖြစ်ပါတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့ range ကြီးအောင်အဲ့ဆိုကျွန်တော်တို့ဒီမှာနေပြီးတော့ first.html ပေါ့ကျွန်တော်တို့ range ကြီးတိုက်ပါမယ်အဲ့တော့သူ color ကို red ဖြစ်သွားတာတွေ့ပါလိမ့်မယ်။နောက်တစ်ခါကျတော့ကျွန်တော် CSS ကတခြား HTML element တွေကိုလည်းကျွန်တော် support လုပ်ပါတယ်။ div ဝါပါနော်။ဆိုကျွန်တော်က div လုပ်မယ်ဆိုပါလား။အဲ့တော့ကျွန်တော်ဒီက div ကိုလမ်းခေါ်လို့ရပါ ID ဖြစ်တဲ့အတွက် hash နဲ့ခေါ်ရပါတယ်။ hash div 1ဆိုရင်ဒါပါကျွန်တော်ပြောချင်တာဒါပါ။ div 1ကဒီမှာ div 1မှာသူက ID ဖြစ်တဲ့အတွက်ဒီမှာ ID လို့ပေးပါအဲ့ဒါလည်းလုပ်လို့ရတယ်ကျွန်တော် border ကြီးထည့်လို့ရတယ် border 1 page solid green မှာကျွန်တော်ကဒီမှာတော့ border တစ်ခုထည့်လိုက်ပါမယ်ပြီးတော့ကျွန်တော် width ပေးမယ် width ပေးလို့ရပါတယ်ပြီးတော့ height ပေးလို့ရတယ်အဲ့ဒါလေးကိုကြည့်ကြည့်ရအောင်ရှင်ရှင်ဒီလိုမျိုးပေးလို့ရပါတယ်အဲ့တော့ပုံကျွန်တော်လုပ်ပြရတဲ့ပုံစံတစ်ခုဖြစ်ပါတယ်တစ်ခုကကြတော့ဘာဖြစ်လဲဆိုတော့ဒီ HTML element ကိုတန်းပြီးတော့ခေါ်တဲ့ပုံစံဖြစ်ပါတယ် body ဆိုတဲ့ element ကိုလှမ်းပြီးခေါ်တဲ့ပုံစံဖြစ်ပါတယ် entity element ကြိုက်တာခေါ်လို့ရပါတယ်ဆိုတော့နောက်တစ်ခုကကျတော့ကျွန်တော်ဒီကပေါ့ ID အနေနဲ့ refer လုပ်တာဖြစ်ပါတယ် ID အနေနဲ့ refer လုပ်တာဖြစ်ဒီလိုပုံစံမျိုးနှစ်ခုလုံးကိုရေးလို့ရပါတယ်ဒါကကျွန်တော်ရေးတဲ့ပုံစံကတော့ဒါ h ဟိုဒါကိုဘာလို့ခေါ်လဲဆိုတော့ဒါကိုကျွန်တော်တို့မှရှိမှာကျတော့ဒါက internet style ရှိလို့ခေါ်ပါတယ်ဒါတော့ common page ကျွန်တော်ထုတ်ဆက်နိုင်မယ် control slash ဒါမှမဟုတ် command slash ပေါ့နော် os တမား os တမားရဲ့ command slash နဲ့လုပ်လို့ရပါတယ်အဲ့တော့ဒီဟာကိုကျွန်တော်တို့က internet site ရှိလို့ပြောပါတချို့လူတွေကတော့ဒါကိုဘယ်ထဲမှာရေးလေးရှိလေးဆိုတော့ကျွန်တော်တို့က head section ထဲမှာရေးလေးရှိပါတယ်ဆို head section ထဲမှာရေးတာရှုပ်တဲ့အတွက်ကျွန်တော်တို့ကတော့ဒီအောက်မှာရေးတာကောင်းပါတယ်ကျွန်တော်တို့ html အဓိကပေါ့နော်တက်တက်ခွဲခြင်းအတွက်အဲ့လိုရေးတာဖြစ်ပါတယ်ဆိုတော့ဒါမှမဟုတ်လည်းဒီလိုရေးလို့ရပါသေးတယ် style ဆိုstyle ဆိုရကျွန်တော်ကဒီလိုရေးလို့ရပါတယ် style ကျွန်တော်တို့ဒီမှာပေါ့နော်ဒါကို background ကိုကျွန်တော်က black လို့ပြလိုက်ပါမယ်အဲ့
အဲ့ဒါလေးကြည့်ကြည့်လို့ရှင်းရှင်းဒီဟာအလုပ်လုပ်ပါတယ်ဒါကိုဘာလို့လဲခေါ်လဲဆိုတော့ inline sign လို့ခေါ်ပါတယ် inline sign ပေါ့နောက်တစ်ခုက external sign ရှိနေနဲ့ရေးလို့ရပါတယ် external sign ကြည့်တော့နောက်များကြရင်ခွင့်တဲ့ရင်ကျွန်တော်ပြပြသေးပါမှာဖြစ်ပါတယ်ဆိုတော့လုံးစီတော့ကျွန်တော် inline sign ရှိတော့ကျွန်တော်တော်တော်လေးကိုအားမပေးပါဘူးဘာလို့ဆိုတော့ကုတ်တွေကရေးရတာ confusion ဖြစ်စေလို့ပါဒါပေမဲ့လည်း inline sign ကြီးကလည်းတချို့ကိစ္စတွေမှာလက်ဘူးတိုက်ရတဲ့ကိစ္စတွေမှာတော့တော်တော်လေးအသုံးတည်ပါတယ်တော့ကျွန်တော်နေတဲ့ session ချင်းပြီးလာတော့အရင်အရေးကြီးတာဒါမှမဟုတ်အားကျဖြစ်တာပြင်ရတာအခက်မှဒါအဲ့လိုမျိုးရေးပါဒီလိုမျိုးရေးပါပြင်ရမခက်လို့ရှိရင်ကျွန်တော်တို့အနည်းဆုံးတော့ internet style ရှိပုံစံနဲ့သုံးပါ internet style ရှိသုံးနိုင်တော့အကောင်းဆုံးပါလေဆိုတော့တဖြည်းဖြည်းနဲ့တော့ကျွန်တော်တို့ဒီမှာအားလုံးကိုတဖြည်းဖြည်းပြပြသွားမှာပါဒါကတော့ရေးလို့ရတဲ့ပုံစံပါအဲ့တော့ CSS ကို internet style ရှိနေနဲ့ရေးလို့ရှိရင် style နဲ့စပြီးတော့ style နဲ့ဆုံးရပါမယ် type equal to test/css ကမရေးလဲရပါတယ် style ဆိုရင်တော့သဘောပေါက်ပါရေးရင်တော့ပူကောင်းတော့ပေါ့လीဆိုတော့ဒါဆိုရင်တော့ကျွန်တော်တို့ရဲ့ CSS ရဲ့ပထမဆုံး example ကိုသဘောပေါက်ပြီထင်ပါတယ်အားလုံးကျေးဇူးတင်ပါတယ်